ကယ်မီများရှင်ငိုမြောင်ကခင်မိုးဖြစ်သူကိုငွေချင်းအရှုပ်ရှင်းကျွလွန်သည်ဟုဆိုကကွာရှင်းကြောင်းကျင်ညာရုပ်ရှင်သရုပ်ဆောင်အကယ်ဒမီများရှင်ငိုမြောင်ကခင်မိုးဖြစ်သူကိုငွေချင်းအရှုပ်ရှင်းကျွလွန်သည်ဟုဆိုပြီးတော့နိုမာ24ရက်နေ့ကကွာရှင်းပြေးကြောင်းယနေ့နိုမာ26ရက်နေ့ထုတ်နိုင်ငံပိုင်သတင်းစာများမှာကျင်ညာထားတာတွေ့ရှိရပါတယ်ဒေါ်မမမြောင်ရဲ့လွှတ်အပ်ညွှန်ကြားချက်အရာတရားလွှတ်တော်ရှိနေဒေါ်မေသွေတင်လက်ကအဆိုပါကြေညာချက်ကိုကြေညာရမှာဒေါ်မမမြောင်နဲ့ဥမမောင်ကျော်တို့နှစ်ဦးမှာ1989ခုနှစ်ဖေဖော်ဝါရီလ18ရက်နေ့ကပင်တရားဝင်အကျဉ်းလင်များဖြစ်နေပေါင်းသိခဲ့ရာဒေါ်မမမြောင်အနေနဲ့ခင်မွန်းတဲ့အပေါ်မရဝတ်တရားနဲ့အညီပြုစုပေးခဲ့တော်လဲဥမမောင်ကျော်အနေနဲ့ဒေါ်မမမြောင်လုံးဝသဘောတူသိရှိထားခြင်းမရှိသောငွေကြေးရှုပ်ရှင်များအချင်းချင်းကျွလွန်ထားကြောင်းလဲရင်းကိုသိရှိပြီးတဲ့နောက်မှာတော့လက်ခံနိုင်စွမ်းမရှိတော့တဲ့အတွက်လာတာမြို့နယ်တရားသူကြီးအမှတ်နှစ်စီမင်းတရားရုံ၌လွန်မာလ24ရက်နေ့ကတရားဝင်နှုတ်သဘောတူကွာရှင်းပြေးကြောင်းဖော်ပြထားပါတယ်ဆက်လက်ပြီးတော့လည်း၎င်းတို့နှစ်ဦးပေါင်းသင်းစဉ်ကာလအတွင်းဒေါ်မမမြောင်သိရှိသဘောတူခြင်းမရှိသောဥမမောင်ကျော်ကျွလွန်ခဲ့သည်ဆိုသည့်ဝေချေချုပ်ရှင်းများနဲ့ကွာရှင်းပြီးတဲ့နောက်မှာတော့ထပ်မံကျွလွန်ခဲ့ပါကလည်း၎င်းတို့ကိုဒေါ်မမမြောင်အနေနဲ့ဖြည့်ရှင်းဆောင်ရွက်ပေးမိမဟုတ်ပါကြောင်းလည်း၎င်းကိစ္စတွေအပေါ်မှာမင်းများစုံစမ်းခြင်းသိခံပါရန်လို့လည်းနိုင်ငံပိုင်သတင်းစာတွေမှာထည့်သွင်းဖော်ပြထားတာတွေ့ရှိရပါမယ်အကယ်ဒမီများရှင်ဒေါ်မမမြောင်အနေနဲ့ခင်မွန်းဖြစ်သူဥမမောင်ကျော်နဲ့လက်ထပ်ပေါင်းသင်းခဲ့တာဆိုရင်ဖြင့်36နှစ်ကြမ်းမြင့်ခဲ့ပြီပဲဖြစ်ပါလေဒါပေမဲ့ခုချိန်မှာတော့ခင်မွန်းဖြစ်သူရဲ့ငွေချေးအရှုပ်ရှင်းကိစ္စများကြောင့်ကွာရှင်းပြတ်ဆဲခဲ့ပြီပဲဖြစ်ပါလေကျွန်တော်တို့ channel ကနေ့စဉ်တင်ဆက်ပေးနေကြအကြောင်းအရာတွေကိုချိန်နဲ့တပြင်းညီသိရှိနိုင်မှုအတွက် subscribe လုပ်ထားကြဖို့တောင်းဆိုပါတယ်ကြည့်ရှုနားထောင်ပေးတဲ့ကြောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်အားလုံးပဲဘေးရန်ကင်းကွာ၍ကိုယ်စိတ်နှစ်ဖျားစမ်းမပျော်ရွှင်ပြီးတော့ချမ်းမြေ့ကြပါစေ